ဟုတ်ကဲ့ချစ်ပိတဲ့ကြီးအားလုံးမင်္ဂလာပါနော်ဒီနေ့ကျွန်တော်ချစ်ပိတဲ့ကြီးကိုအာထိုင်းအစားအစာတစ်ခုဖြစ်တဲ့လာနာမီနိုလေးနဲ့မိတ်ဆက်ပေးမယ်နော်သူကတော့လောရတာအရန်လွယ်ပြီးတော့စားလို့လည်းကောင်းတယ်နော်ဒါကိုလာနာကုန်လို့ခေါ်တယ်နော်ပစုံနဲ့လှုပ်တဲ့လာနာပေါ့နော်ဒါကတော့ပက်ပီဆက်နော်ထိုင်းလိုမျိုးခေါ်ရင်တောက်ကျူးလို့ခေါ်တယ်နော်ပြီးတော့အောက်ကနတ်မန်ဟွဲခရူးစီနော်တောက်ကျူရာနည်းနည်းပေါ့နော်ခယူစီကတော့တစုံတကြားနော်တကြားကိုတော့နမ်တန်လို့ခေါ်တယ်နော်နမ်တန်ဆိုင်လို့ခေါ်တယ်နော်အပြည့်စုံဆိုဒါကတော့ပင်ငံ့ပြားကြီးအကျယ်နော်တစုံနမ်တန်ဆိုင်ဆိုတဲ့တကြားလည်းတစုံမယ်နော်ဒါတော့ကျသွန်ဖြူကြော်ထားတာနော်ထိုင်းလိုမျိုးခေါ်ရင်ကတိယံကျဲပေါ့နော်ပြီးတော့ဒါကတော့ပင်ငံ့ပြားကြီးအပြည့်နော်သူ့တော့ထိုင်းလိုမျိုးဆိုရင် CU dam လို့ခေါ်တယ်เนาะစာနဲ့လည်းရေးပြထားတယ်เนาะဒါကတော့နန်းစီနန်းစီလည်းနည်းနည်းပဲเนาะသူ့တော့နံပါတ်5လို့ခေါ်တယ်เนาะပြီးတော့ Commode ကတော့တစုံမမောက်ကိုရေ3စုံနဲ့ဖြော်ထားတာเนาะပင်ငံပြားကြီးအပြစ်ကလည်းကိုနည်းနည်းပဲသုံးပါเนาะကြိုက်တယ်ကြိုက်လို့ရှိရင်ပိုသုံးလို့ရပါတယ်ပစုံကတော့6កောင်9កောင်လောက်ပေါ့เนาะဒါခွန်နွားပြီးရေးစေးထားတာမော်လာဦးအနီမော်လာဦးအနီကတော့ခုနပြားရှစ်ပြားလာပေါ့နော်သူကတော့အလှထဲတာပဲဟင်းအယောင်ပြည့်အောင်လို့ဒါကတော့ကြိုက်လန်နော်ကြိုက်လန်ကတော့တပင်တပင်ဆိုရပါတယ်ပြီးတော့အပေါ်ကသူကအရေကုန်တွေခွာမယ်ပြီးအရွက်တွေမနေဘူးထုတ်ပြအောင်မှအရင်နေနော်ဒါကတော့လနာမုတ်ဖတ်နော်လနာမုတ်ဖတ်ကမုတ်ဖတ်အကြီးကြီးနော်ဒါတခုချင်းစီပြီးလို့ရှိရင်ကျွန်တော်ရှင်းပြပါမယ်မော်လာဦးအနီကတော့နှစ်သက်တဲ့ကိုနှစ်သက်တဲ့ဒီဇိုင်းပုံစံအတိုင်းကိုလှီးပေါ့နော်ကျွန်တော်ကတော့ဒီလိုမျိုးလေးတွေစัจ java ပုံစံပေါ့เนาะအဲ့လိုမျိုးလောက်ထားတာပြီးရင်ကြိုက်လန်ကိုလည်းလုတ်ပြမှာเนาะသူအရွက်ကို3ပုံ2ပုံပဲယူမှာเนาะအပေါ်ကအရေကုန်လေးတွေခွာမှာပြီးလို့ရှိရင်အလဲဥတိုင်းကိုပဲယူမှာเนาะအယိုးတွေကိုလည်းအနုတွေပဲယူမှာเนาะအနေရင်းတဲ့ဟာဆိုလို့ရှိရင်ဖယ်ထုတ်လိုက်မှာเนาะဘာလို့ဆိုဝါမရပြူမရတွေဖြစ်မှာကြောက်လို့เนาะပင်ကိုလီးတဲ့အခါမှာလည်းအရင်ကခွာပြီးရအောင်ပေါ့နော်အရင်ပိုင်းလေးတွေဖြတ်ထုတ်ပြီးတော့မှဆွဆွေလေးတွေလီးပေါ့နော်ဒါတကယ်လို့မီနူရောင်းစားမဲ့သူဆိုတော့အများကြီးထည့်ပေးကြမလို့ပါဘူးနည်းနည်းပဲနော်အယောင်ပဲဟုတ်ကဲ့တင်တဲ့တက်ရှင်တဲ့ကျွန်တော်ရဲ့ပိတ်သက်ကြီးတွေနော်တင်တဲ့အလုပ်ရပါပြီလို့နော်ဟိုပြီးတော့လေလေအသားနှက်တဲ့နီဆော့မျိုးမျိုးပေါ့နော်ပြီးတော့ဘာဂါနဲ့ဟမ်ဘာဂါပေါ့နော်။ရန်ဟမ်ဘာဂါဆိုသုံးမျိုးလောက်ပါတယ်။တတိဖြော်ရဲ့အမျိုးမျိုးပေါ့နော်။ပြီးတော့စမ်းစားတဲ့ဆော့အမျိုးမျိုး။ပြီးတော့ဆက်လက်အမျိုးမျိုးနော်။ပြီးတော့စပါဂက်တီတို့ပေါ့နော်။အခြားစတိတ်တွေလည်းပါတယ်နော်။စုစုပေါင်း45မျိုးကိုတသိန်းခွဲနဲ့တင်ပေးမှာပါနော်။ online မှာ Facebook group နဲ့တင်ပေးမယ်ဆိုပေမဲ့လည်းလုံးဝအတိအကျနော်။အရှင်းဆုံးဖြစ်အောင်လို့ပြပေးထားပါတယ်။နောက်လည်းဒီအခွင့်အရေးရဖို့ကမလွယ်ဘူးနော်။တင်တဲ့ကြီးတသိန်းခွဲကမီနူ22မျိုးနဲ့ပဲကုန်ပြီနော်ဒါကြောင့်မို့လို့ပညာကြီးရဲ့လူပင်မန်းကကားကားတို့ပြီးတော့ကြံသေးတဲ့မီနူ23မျိုးကတော့မပါဘူးနော်ဒါကြောင့်အခွင့်အရေးရတော့မှကျွန်တော်အနေနဲ့တက်စီချင်ပါတယ်ဒီမုတ်ဖက်ကိုတော့ဖိပြီးတော့ပို့လိုက်လို့ရှိရင်တပြားချင်းကြီးကထွက်သွားတယ်နော်ဒါကြောင့်မို့လို့သူ့ကိုဖိပြီးပို့ပြရမှာဖြစ်ပါတယ်ဒီလိုမျိုးလေးနော်စမဘီရာရှိလို့ရှိရင်လည်းပြန်မေးလို့ရပါတယ်เนาะအော်ကျွန်တော်ကတော့အတက်နယ်ဆုံးရှင်းအောင်လို့တစ်ခုချင်းစီတော့ပြထားတယ်เนาะပြီးရင်ပကံထဲမှာခဏထည့်ထားမှသူ့ကိုလှိမ့်ရမှာမဟုတ်လို့เนาะဥကင်းဘူးတိုက်ရမှာเนาะဒီမုတ်ဖက်ကိုလေပြီးရင်ဦးရဲကိုစီတစုံတစုံစာလောက်ပေါ့เนาะထည့်မယ်ပြီးလို့ရှိရင်မုတ်ဖက်ထည့်မယ်ထည့်ပြီးလို့ရှိရင်မှုေမယ်เนาะမျိုးတော့အလဲအလက်လောက်ပဲထားမှာနော်အရင်မပူစေနဲ့ပြီးတော့လည်းအရင်လည်းမနေလို့မရအောင်နော်ပြီးနံပြားရဲ့အပြစ်ပေါ့နော်ပင်ငံ့ပြားရဲ့အပြစ်နည်းနည်းထည့်မယ်သူ့အယောင်ယူမှာနော်အယောင်ယူမှာဆိုတော့ကိုနှစ်သက်တယ်လို့တော့ကိုကတော့မဲမဲလေးကြိုက်တယ်ဆိုပူထည့်ပေါ့နော်အဲကျွန်တော်ကတော့ဒီလောက်ပဲတော့ပါပြီသူ့မှုေးသွားအောင်နော်အပြစ်လေးမှုေးပြီးကြကြလေးပေါ့နော်
ခုဆိုလို့ရှိရင်တော်တော်လေးနဲ့မှုရပါတယ်မှုလာပြီဆိုလို့ရှိရင်ပကံထဲမှာပုံပြီးတော့ထည့်ပါမယ်ဒါပြီးတော့မှသူ့ကိုအရင်နဲ့လောင်းအောင်မှာမလို့เนาะအဲ့ဒါကိုထိုင်းလိုမျိုးခေါ်တာလန်းနာလို့ခေါ်တယ်เนาะဒီအရွက်နဲ့မုံလာဦးအနေနဲ့ပြီးတော့ပစုံနဲ့ကိုရင်းနှီးပြောမယ်နော်။ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးကြူပြောလိုက်ရင်အရွက်ဆိုလည်းအခါတက်နေနေပျောက်သွားမယ်။ပစုံဆိုလည်းအနှီးတက်နေနေလေးပျောက်သွားမယ်နော်။တခါတည်းအိုးတွေကိုထက်ပုံကြပါတယ်တချို့ကနော်။ဒါပေမဲ့အဲ့လိုမျိုးကျတော့တိတ်ပြီးအဆင်ပြေလို့။ပြီးရင်အရေလို့ဖို့အတွက်ရေ600မီလီလစ်စွပြုတ်ရေနော်။ဒါစွပြုတ်ရေ600မီလီလစ်စွပြုတ်ရေတကယ်လို့မလုပ်တော့ဘူးဆိုရင်အာရေ1လီတာတဲ့ပေါ့နော်။ဟိုစုံနဲ့จะตาหมုတ်ตะซ้อนเราแท้แล้วยาบาพี่อะสุบยุเนาะจะตนผิวโหขยูสีโหตะจ้าโหเนาะถ้าจะเราแท้มาเนาะคือตะเก็นยายอเจเนาะถ้าพี่ตะจ้าแท้มาเนาะဒီကိုအရင်ကျင်စရာမလိုဘူးเนาะရှင်လေးစူလာပြီဆိုနည်းနည်းလေးပဲเนาะပြီးရင်ပက်ပီဆက်เนาะအရင်ကမထည့်နဲ့เนาะသူကငန်းတယ်เนาะနည်းနည်းလေးပဲထည့်အနံ့လေးပါယုံလေးပေါ့เนาะဒါတော့နှမ်းစီเนาะနှမ်းစီနည်းနည်းထည့်တယ်เนาะနှမ်းစီကလက်ဖက်စားဆုံးနဲ့တဝက်လောက်ပေါ့တစ်စုံတဝက်အဲ့လောက်လောက်ပဲပေါ့เนาะပစုံအောင်မပြည့်ရပါတယ်အနံ့မယ်နော်အနံ့တင်းတင်းလေးယူပါမလို့နော်ဟုတ်ကဲ့နည်းနည်းလေးစူလာပြီအရေးလဲအနေတော့ဖြစ်လာပြီဆိုရင်အရွက်တွေထည့်မယ်နော်အရွက်နဲ့မုံလာဦးအနေနဲ့ထည့်မယ်ပြီးရင်မှုပြီးမယ်နည်းနည်းနော်လောက်ရတာရမ်းလွယ်ပါတယ်ပြီးရင်ကော်ရီဖြော်ထားတာထည့်မယ်เนาะဒါပေမဲ့သူ့ကိုထည့်တဲ့အချိန်မှာမငြင်းလေးမှွေပြီเนาะဘာဖြစ်လို့လဲဆိုတော့အလုံးအလုံးခဲသွားတတ်တယ်အဲ့ရေထဲမှာလည်းအကြည်လေးဖြစ်ပြီးခဲတတ်တယ်เนาะသူ့ကိုထည့်လိုက်မှွေလိုက်ထည့်လိုက်မှွေလိုက်လုံးเนาะဒါအထိုင်းမှာဆိုလို့ရှိရင်တော်တော်လေးဟိုမှလူကြိုက်များတယ်ဗောနော်ဒီဥစ္စာဒါကော်မုတ်တစုံခွဲဖြောတာအကုန်ထည့်မှာနော်ဒီလနာကိုလှုပ်တဲ့အူတက်တက်ရှိတယ်နော်သူ့အူကတော့လင်ပန်းပုံစံအကြီးလူတီတွေပဲဖုတ်တဲ့အူလိုမျိုးပဲနော်အဲ့ဒါရမ်းရောင်းကောင်းတယ်စားလို့လည်းကောင်းတယ်မှွေပေးပါနော်သူ့အာမနာနဲ့မှွေပေးအခုဆိုရင်အရေးပြစ်လာပြီဆိုရင်ပစုံထည့်မှာနော်ပစုံကခဏပဲထားမယ်အရင်အကြက်လုံးလုံးမရအောင်နော်ပစုံကအကြက်လုံးရင်စားလို့မကောင်းတော့ဘူးအခုဆိုရင်အရေးပြစ်လာပြီဆိုရင်စမ်းလို့ရပါပြီဒါဆိုခုနကမုတ်ဖတ်တဲ့ကိုကျွန်တော်တို့စမ်းမယ်နော်ဒါမုတ်ဖတ်ပေါ်ကိုစမ်းထည့်မှဖြစ်ပါတယ်ပူပူလေးစားရင်အရင်ကောင်းတယ်နော်လှုပ်ရှားကြည့်ပါလို့ကျွန်တော်ရဲ့ချစ်ပေးသက်တို့ကျွန်တော်တိုက်တွန်းတယ်နော်ပြီးရင်ကြက်သွုံဖြူကြော်လေးအပေါ်ကနေနည်းနည်းလေးဖြူမယ်နော်ဒါဆိုလို့ရှိရင်သုံးဆောင်လို့ရပါပြီတန်ဟိုထိုင်းလိုမျိုးခေါ်ရင်လာနာကုနော်လာနာကုရပါပြီချစ်ပေးသက်ကြီးအားလုံးအဆင်ပြေပါစေနော်ရှယ်ဖို့တော့မပြောလို့ပါဘူးကျွန်တော်ရဲ့အမေရိကန်ပေးသက်တွေဘယ်သူရှယ်တယ်ဆိုတာကျွန်တော်အကုန်လုံးအကောင့်တွေမှာမြင်ရပါတယ်ဒါကြောင့်မို့လို့ချစ်ပေးသက်တွေကိုကျွန်တော်ရှယ်ဖို့တော့မပြောလို့တော့ပါဘူးအဆင်ပြေမို့နော်အဆင်ပြေမဲ့ကျင်တတ်ပါတယ်ကျွန်တော်မြည်ပြပါနော်ကဲအားလုံးကိုကြိုနှုတ်ဆက်ထားမယ်အားလုံးနောက်မိနှုန်းမှာပြန်ဆောင်မယ်နော်ကျွန်တော်ပြည့်တဲ့အဆင်ပြေတော့လည်းကျွန်တော်အဆင်ပြေသလိုပါပဲနော်
拜拜เนาะ အားလုံးချစ်ပါတယ်လို့ပဲပိုင်းเนาะနှုတ်ဆက်တယ်